ားတော့ဘလို့မှမဖြစ်နိုင်ဘူးကောင်းရင်လို့ရှိရင်တော့ဒီတစ်ချာချာလေးလောက်ကိုလုံးဝရမယ်ဆိုတော့ဒီနေ့လေးအချိန်ယူခွင့်ပြုမယ်လို့လည်းထင်တယ်ပေါ့နော်ပြိတ္တလည်းစောင့်နေကြဆိုတော့စောင့်မယ်လို့ထင်တယ်အာလက်ရှိမှာတော့ဇညိုခရစ်ကိုင်နေတာလေးတစ်ခုရှိတယ်။အာကိုစံလဲသူဇညိုတစ်ခုထပ်ပြီးတော့လုပ်နေတယ်ပေါ့နော်။အာရှိပြီးသားတည်တာလည်းရှိတယ်။ဒီသုံးပုံထဲကနေပြီးတော့ဘယ်ပုံဖြစ်မယ်ဆိုရင်ဟာလောလောဆယ်ပါအာဆုံးဖြတ်ချက်ချလို့မရသေးဘူးပေါ့နော်။သုံးပုံစလုံးကိုတည်ချလေးကြည့်ပြီးတော့မှပဲလုပ်မယ်ဆိုဒီနှစ်ထဲတော့ကြီးညာပြည့်မယ်ထင်ပါတယ်ပေါ့။အာကျွန်တော်ကတော့ကျွန်တော်ရဲ့ဒုတိယမြောက်ပေါ့နော်။တကူတော့ဒီ series ပေါ့နော်ကိုတိုင်ရေးကိုတိုင်ဆို satellite အိမ်မများကိုအပြည့်တက်ဖို့စူးစမ်းနေပါတယ်။အပြီးတော့ကျွန်တော်ဒီနောက် central base ကနေရိုက်မဲ့ဇက်ကားတွေအတွက်လည်းဒီဇက်ညွှန်းနေပေါ့။အချောကင်ပေးနေ business ပေါ့ to do revise တွေလုပ်ပေါ့နော်။အပြီးအပေးကားဖြစ်မယ်ဆိုတော့လည်းနှစ်ယောက်တိုင်ပင်နေကြတယ်။ဆိုတော့ကျွန်တော်က budget လည်းကြည့်ရသေးတယ်။ဆိုတော့ဟိုပြောသလောက်မလွယ်ဘူးဖြစ်နေ။ဟိုလေးကောင်းကောင်းမွန်မွန်လေးဖြစ်ချင်တယ်။အရင်ရိုက်ထားတဲ့၃ကားကရိုက်ပြီးွားပြီဆိုအာမရတော့ဘူးပေါ့နော်တိတ်လဲအရန်ကြီးဟိုကိုစိတ်ထဲမှာဒီထက်ကောင်းတဲ့ကားကိုရိုက်ချင်တယ်ဆိုတော့အမြန်တော့ဘလို့မှမဖြစ်နိုင်ဘူးကောင်းရင်လို့ရှိရင်တော့တိတိချာချာလေးလုပ်ကိုလုံးဝရမယ်ဆိုတော့ဒီနေ့လေးအချိန်ယူခွင့်ပြုမယ်လို့လည်းထင်တယ်ပေါ့နော်ပြိတ္တလည်းစောင့်နေကြဆိုတော့စောင့်မယ်လို့ထင်တယ်အာတိတိချာချာလေးပဲရိုက်ပြရစေတိတိချာလေးပဲဇာတ်လမ်းကိုကင်ကျင်ပါဟုတ်ကဲ့ဒီနေ့ထဲတော့လုံးဝထွက်မှာပါဒီနေ့ပွင့်လင်းရာဒီမတိုင်မီချိန်တော့တော့ဖြစ်မဲ့ချင်ပါအခုတောင်မှဆိုတာတပုံလုံးဟိုတခွေလုံးစာတော့ဆိုတာပြီးသွားပြီဆိုတော့ကျွန်တော် mixing နဲ့ mastering နဲ့လို့ရောဆိုတော့ဒီနှစ်လေပွင့်လင်းရာဒီတော့ဖြစ်မှာပါဘာမှအမဖြစ်ပါဘူးသူကဟို music နဲ့ပတ်သက်အမကူညီပါမလို့တဲ့အချိန်မှာပါတယ်ဒါပေမဲ့သွန်းနှာထောင်ပြစ်တယ်ပေါ့နော်အနာထောင်ပြီးတော့လောဘကြီးရဲ့အခွေထဲမှာအများကြီးအပုတ်တွေထည့်ကျင်တယ်ဆိုတော့နည်းနည်းလေးသူ့ဟိုဟိုဘယ်လိုပြောမလဲရပြီအခွေထုတ်လို့ရနေပြီလို့ပဲပြောတာလွဲလို့ဟိုဟာတခြားဟာတော့မကူညီသူကဘာမှမလိုပါဘူး